AFB smear ကို sinus and stain နဲ့ဒီ century old technique နဲ့ဒါစစ်ဆေးပြီးသွားတဲ့အခါမှာဒီ fluorescent microscopy နဲ့လည်းတခါစစ်ဆေးဖို့အတွက်ကိုလေ့လာကြမှာဖြစ်ပါတယ်အဲ့တော့ဒီမှာကျမတို့ဒီ သုံးတဲ့ stain နေရာကြတော့ share မှာဆက်မပြောခဲ့တယ် fluorescent microscopy နဲ့ကြည့်လို့ရတယ် fluorescent stain တွေကိုသုံးမှာဖြစ်ပါတယ် အဲ့တော့ stain နာမည်တွေကတော့ primary stain အဖြစ် oramine O နောက်တစ်ခါကျ oramine O rhodamine B ဆိုတဲ့ဟာလေးပဲရှိပါတယ် တခါဒါကိုပြင်ပြီးတော့ ကျွန်တော်တို့ counter stain ပြန်နေတဲ့အခါမှာ သုံးတဲ့ stain ကတော့ potassium permanganate stain ရယ် ethidrin orange stain ရယ် ဆိုပြီးတော့ ကျွန်တော်တို့မှတ်သားလို့ရပါတယ် အဲ့တော့ကျွန်တော်တို့ fluorescent microscopy ကြည့်ရတဲ့အခါမှာဆိုရင် အသုံးပြုတဲ့ stain နေရာတော့ fluorochrome နေရာတော့ color အားဖြင့် ကျွန်တော်တို့ oramine O ပေါ့နော် အရောင် ကျွန်တော်တို့ အဝါရောင် အနေနဲ့မြင်ရမယ် oramine O နဲ့ rhodamine B နဲ့ အရောဆိုရင် ကျွန်တော်တို့ဒီ rhodamine ရဲ့ အနီရောင် မြင်ရမယ် နောက်တစ်ခါကျတော့ counter stain နေနဲ့ ကျွန်တော်တို့ဒီ ethidrin orange ကို လင်းမောင်ရောင် အနေနဲ့ ဒါမြင်ရမှာဖြစ်ပါတယ် အဲ့တော့ microscope အောက်မှာဆိုလို့ရှိရင်တော့ ဒီ SFS basal line တွေကို ကြည့်မယ်ဆိုလို့ရှိရင်တော့ ကျွန်တော်တို့ အစင်းရောင် ဒါပို့လို့ရှိရင်လည်းပဲ အဝါရောင် အနေနဲ့ မြင်ရမှာဖြစ်ပါတယ် ဆိုတော့ ဒါကဘာလဲဆိုလို့ရှိရင် အပြင်မှာတကယ် ตรงเนี่ยสเตนเนี่ยอย่างนี้ตะแกรงมาจะไมโครสโคปออกมามองได้อย่างนี้อยู่อนิทาก็จะมาเปรียบเทียบให้ผิดไปแล้วถ้าจะมาดูดีสเตนอตรงอยู่ในคําว่าดีตรงเนี่ยดีสเตนก็อวายางป่ะเนาะอวายางนี้เนี่ยจะมาดูดีไพรมารีสเตนโหเต็นไลท์ดาวมีมาผิดดิไมโครสโคปออกมาတော့ดีอย่างนี้โหดาร์กแบ็คกราวด์ป่ะเนาะยูวีไลท์ออกมาชี้มั้ยဆိုလို့ရှင်เนาะดีดาร์กแบ็คกราวด์มาอเส้นอย่างอกางนี้ป่ะเนาะบาซาไลน์นี้ช่องๆนี้ที่มาဆိုရင်มีมาผิดไป
key ပေါ့နော်ကျွန်တော်အသုံးပြုတဲ့ရှည်ကိုတည်ထားဖို့လိုအပ်ပါတယ်အဲ့တော့ fluorescent stain ဖြစ်တဲ့အတွက်ကြောင့်မလို့ဒီအနေအနှစ်နဲ့တခြားသောကျွန်တော်တို့ဒီ fluorescent အချောင်ပြန်စီနိုင်တဲ့ပစ္စည်းတွေအကုန်လုံးကိုဒီ stain ကနေဆိုးချသွားမှာဒါကြောင့်ကျွန်တော်တို့ SFS baseline နဲ့ SFS baseline မဟုတ်တော့တခြားသောပစ္စည်းတွေအကုန်လုံးမှာဒီအရောင်တောက်တောက်နေနေမြင်ရမှာဖြစ်တယ်ဆိုတော့ဒါတွေကိုကျွန်တော်မှားယွင်းပြီးတော့ SFS baseline ဆိုပြီးတော့ count လုပ်မိဖို့အရေးကြီးတယ်ဒါကြောင့်မလို့အသုံးပြုရဲကျွန်တော်တို့ရှည်ပေါ့နော် smear preparation စပြီးတော့ပြင်တဲ့ချိန်ကနေစပြီးတော့ပြင်ပါနေပြီးတော့ဒီ slide ပေါ်မှာလာပြီးကတ်ညင်နိုင်တဲ့ပစ္စည်းမှန်သမျှကိုကျွန်တော်တို့တက်နိုင်ဆုံးအတန်းစင်ဆုံးဖြစ်အောင်ထားဖို့အတွက်လိုအပ်ပါတယ်အဲ့တော့ nemat ဒီနေရာကျွန်တော် AFB microscopy ဒီဒီ specific မဖြစ်ဘူးဒီအဒါကိုပဲကျွန်တော်အဓိကထားပြီးတော့ကြည်ရကြည်လို့ရတယ်ဆိုပြီးတော့မမှတ်ထားစီခြင်းဘူးဆိုတော့ဒါဘာနဲ့ကွာလဲဆိုရင်ကြတော့ zen stain နဲ့ကျွန်တော်တော့ကွာတယ်ပေါ့နော် zen stain ဟာ specific ဖြစ်တယ်ပေါ့ပို့ပြီးတော့ specific ဖြစ်တယ်လို့ပြောလို့ရတယ် fluorescent နဲ့တုံးပြီးတဲ့ဒီ AFB microscopy ဒီ specific မဖြစ်ဘူးလို့ဒါရှင်းပြီးတော့ကျွန်တော်တို့ကြည်လို့ရတယ်ပေါ့နော်ပြောလို့ရတယ်အဲ့တော့တချို့တော့ကျွန်တော်လ ీల တွေ့ရှိချက်တွေအားလေးပဲ AFB stain ပို့ပြီးတော့ specific ဖြစ်တယ်ဆိုတော့ stain အဖြစ်ပေါ့နော် specific ဖြစ်တယ်ဆိုတာပို့ပြီးတော့ပြောကြပါတယ်အဲ့တော့ဒီ SFS environmental contaminants ပေါ့ဒီမှာ contaminant လို့ရေးထားတယ်ပြင်ပကကျွန်တော် environmental ဆိုတာပတ်ဝန်းကျင်နဲ့ပြင်ပကနေပြီးလာပြီးတော့ပိုးတွေမွားတွေကပ်ညိတဲ့ကိစ္စအငြိကြီးပါလာတဲ့ကိစ္စဒါတွေကိုအများကြီးသတိထားပေးရမယ်အဲ့တော့အဲ့ဒီမှာမှကျွန်တော်တို့အဲဒီ GB နဲ့ပေါ့နော် microbial tuberculosis လည်းပါမယ် tuberculosis ပေါ့တဲ့ non tuberculosis microbacteria တွေလည်းအပါအဝင်ပါအဲ့ဒီဟာတွေအကုန်လုံးကိုကျွန်တော် specimen နဲ့မှအတူတူကဒါ fluorescent မှာဟိုအလင်းရောက်တောက်နေမြင်ရမှာဖြစ်တယ်ပေါ့ကြောင်လို့ကျွန်တော်တို့ဒီချက်ကိုသိထားရမယ်အဲ့တော့ဘာဖြစ်လဲဆိုရင်ကျွန်တော်တို့ wash လုပ်တဲ့အစင်ပေါ့နော် stain ဆိုတဲ့အခါမှာ wash လုပ်တဲ့အစင်နောက် reagent ပြင်ဆင်တဲ့အချိန်အဲ့ဒီအချိန်ကြီးအကုန်လုံးမှာပြင်ပနေပြီးတော့ environment နဲ့ contaminant တွေဝင်နိုင်နေဆိုတာကိုအထူးသတိပြုပေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဘာသုံးရမလဲဆိုလို့ရှိရင် positive ဒီဟိုပြင်ကျွန်တော် negative control slide ကိုမဖြစ်မနေသုံးမှာ contaminant ရှိတယ်ဆိုလို့ရှိရင်ကျွန်တော်တို့စူးစမ်းပြီးတော့ရှာဖွေနိုင်မှုအတွက်ဖြစ်ပါတယ်ဘာမှမပါတယ်ကျွန်တော်တို့ဒီ control ပေါ့နော်အဲ့ဒါကိုကျွန်တော်တို့စစ်စစ်သုံးပြုပြီးတော့အဲတွဲပြီးတော့ကျွန်တော်တို့ကြည့်ပေးရမယ်ဓမ္မသာလေးဒီခုနပြောသလို environment နဲ့ contaminant နဲ့ရှိရဲဆိုတော့ဒါကဒီ negative control နဲ့အဲတူနေပါလားပေါ့ဒါကိုကျွန်တော်တို့တွားပြီးတော့တိုက်ဆိုင်မျိုးစစ်ဆေးရမှာဖြစ်ပါတယ်နောက်တစ်ခါကျ reagent နေကျွန်တော်ရေးထဲတဲ့ဒီပစ္စည်းတွေပေါ့နော်အကုန်လုံးပေါ့ဒီပလင်းပစ္စည်းအဲ့ဒါတွေအကုန်လုံးကိုခက်သေးသေးပဲတော့မှာခက်ကြီးကြီးသုံးမယ်ဆိုရင်ကြတော့အနေကြတာတော့နောက်ပြင်ပနေအနေအချိန်ကြာလာတာနဲ့အများဒီနာလာတဲ့မြေဆိုကျွန်တော်တို့ဒီ stain preparation လုပ်ထားပြီးရဲ့အချိန်ကြာလာတာနဲ့အများအနေတွေအမုံမွားတွေဝင်ဖို့ chance ပိုများတယ်ခက်သေးသေးဆိုတာကျတော့အမြင်မြင်ကုန်တယ်အဲ့တော့ခဏခဏ prepare လုပ်ရတယ်ခဏခဏပြင်ဆင်ရတဲ့အကြောင်းမလို့ပြင်ရနေပြီးတော့အမုံကြီးစီစားတယ်ဝင်နိုင်စီရပို့ပြီးတော့နည်းလို့ယူဆရပေါ့နော်အဲ့တော့အသေးသုံးတယ်ဆိုပြီးတော့လေကျွန်တော်ပေါ့ပေါ့ဆဆတော့မသုံးရဘူးပေါ့ခက်သေးသေးပလင်းသုံးတယ်ဆိုလည်းပဲနောက်တစ်ခါကျကျွန်တော်တို့ filter လုပ်ရမယ်ပေါ့နော်ကျွန်တော်အသုံးပြုရတဲ့ဒီ preparation လုပ်တဲ့အချိန်မှာအသုံးပြုရတဲ့ distilled water ဒီ ionized water ဒါတွေကျွန်တော်တို့က filter လုပ်ပြီးမှပဲအသုံးပြုပြီးတော့ဒီ reagent တွေစသည်အားဖြင့်ပြင်ဆင်ရမှာဖြစ်ပါတယ်နောက်တစ်ခါကျတော့ကျွန်တော်တို့
she ပေါ့เนาะအသုံးပြုရကျွန်တော်တို့ဒီ stain လုပ်တဲ့ခါမှာလေးပဲ water filtration system ပေါ့เนาะရေသန့်အဲရမယ်ဆိုလို့ရှိရင်အဲရေသန့်ရဲ့ filtration system ကတော့ကြာတော့ရေဘလို distribute လုပ်နေလဲပေါ့เนาะဟိုတန်ပိုက်တွေနဲ့အညစ်အကြေးတွေနဲ့ဟိုရေပေးဝေကျွန်တော်တို့ဒီဟိုဟာတွေပေါ့ဒီ laboratory မှာကျွန်တော် stain နဲ့လုပ်တယ်ဆိုတော့အချိန်ဒီမှာအသုံးပြုရဒီရေပေးဝေအတွက်အဲဒီရေတွေကမကောင်းဆိုလို့ရှိရင်အဲ stain မှာပြီးတော့ကန့်ညီမယ်အဲ့တော့အဲ့မှာဘာဖြစ်လဲဆိုလို့ရှိရင်မလိုလားတဲ့ကျွန်တော် environment နဲ့ contaminant တွေဒီ AFB first acid first ဒီပစ္စည်းတွေအနေနဲ့လာပြီးတော့ပြနေမှာဖြစ်တယ်ပေါ့တခြားကျွန်တော်တို့ဒီ water quality is the key ဆိုပြီးခါကြတော့ပြောရတာဖြစ်ပါတယ်ရေရဲ့အရေးသွေးဒီအဓိကပါပဲเนาะ fluorescence မှာဒါကကျွန်တော်တို့ control ပြောချင်တာပါ positive control negative control ဆိုပြီးတော့ကျွန်တော်တို့ဒီမှာ 400H မှာမြင်နေရတဲ့အနေအထားကိုရှင်းပြထားတာ positive မှာကျွန်တော်မြင်နေရတဲ့အဲ vessel line တွေပေါ့เนาะ AFB vessel line တွေဒီမှာအများကြီးပဲဒီစားကိုငေါ့မောင်မြင်နေရတယ် negative မှာကျတော့အဲ့ညာရဲ့ဘာမှမရှိဘူးမရှိပဲနေတခြားသောကျွန်တော်တို့အဲအယောင်တောက်တောက်တွေတော့တွေ့ရတယ်ဒါပေမဲ့ vessel line ပုံစံမျိုးပဲနေဟိုဝါကုန်းလိုလိုပေါ့ပွားဖုံးဖောင်းနေလဲရှိရချူရကြတော့လည်းပဲ just spot ပုံစံမျိုးလေးပေါ့နော်ဒီစားလည်းမမြင်ရဘာပုံစံမှလည်းမသိဘူးအဲဒါမျိုးလေးလည်းပဲတွေ့ရတယ်ဒါမျိုးကျွန်တော်တို့ကတော့ negative နေထားပြီးတော့ကြည့်မှသာလေကျွန်တော်တို့ဒီ positive control ရေလို့ဒါဟိုဟာဖြစ်မှာပေါ့နော် positive ရေလို့ကျွန်တော်တို့သတ်မှတ်လို့ရမှာပေါ့ဒါကြောင့်ခုနကပြောခဲ့တယ်ဆိုတော့မလိုလားတော့ debris တီဒီdebris တွေဒီစမောက်ထည့်ပြီးတော့ကောက်မလုံးမိစေဖို့အတွက်ကိုဒီလိုပုံစံမျိုးလေးကိုအသုံးပြုထားပါတော့เนาะနောက်ကိုရီကိုဟိုတကယ်လှုပ်လှုပ်တဲ့အခါမှာလေတကယ်လို့များ microscopy ပေါ့เนาะ fluorescent microscopy နဲ့ဒါအလုပ်လုပ်ခွင့်ရခဲ့မယ်ဆိုလို့ရှိရင်ဒီအနေဟိုဟာနေပြီးတော့ဒီ control နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကြည်တက်ဖို့အတွက်ကိုမျက်လုံးလေ့ကျင့်မိတာဖြစ်သွားမှာပေါ့เนาะဆိုတော့ဒါပြီးတော့စာတင်တဲ့အခါမှာလေပို့ပြီးတော့သဘောတရားနားလေတယ်ပေါ့เนาะဒီ control နဲ့ပတ်သက်ပြီးတော့ဒါကိုဟိုထားဖို့လိုတယ်ဆိုတော့ဘာကြောင့်လိုလဲဆိုတော့ဒီမှာရှင်းပြီးတော့ကျွန်တော်ပြောပြတာပါအဲ့ဒါကကျွန်တော်တို့ magnification ရပြင်ပြီးကြည့်မယ်ဆိုရင်200 400ပေါ့နော်200 400နေဆိုတော့ပြင်ပြီးတော့ရှင်းပြတာ200မှာဆိုရင်သူကပုံတော့ပေါ်နေရပေါ့နော်ဒီထဲမှာအမုံမွားလေးတော့ရှိရပါမှန်းမသိဘူး400ကျမှာကျွန်တော်တို့အကောင်မြင်ရပါနော်ဒီမှာဆိုလို့ရှိရင် AFB ပစာရေးတွေ့ရအများကြီးပဲဒီမှာဆိုတော့ဒီစာမြင်ရအဲ့ဒီဒီမှာဒီစာမြင်နေရတဲ့ဒီ200ဒီမှာက just အမုံလောက်ပဲဖြစ်နေရဆိုတာကိုဒီမှာရှင်းပြီးတော့ပြချင်တဲ့အတွက်ကြောင့်ဒါလေးကျွန်တော်ထည့်ထားတာပါအဲ့ကျွန်တော်တို့ staining reagent တွေကိုဒီပြင်ဆင်တဲ့အခါမှာတည်ထားရမှာက commercial product ဒီဈေးဝယ်ထဲမှာအလွယ်တကူဝယ်လို့ရတဲ့ပစ္စည်းတွေသုံးလို့ရတဲ့ in house လို့ခေါ်တဲ့ squad တကူပြင်တာပေါ့နော် collab မှာပေါ့လာပြီးတော့ပြင်ဆင်ပြီးတော့ဒါအသုံးပြုတဲ့ reagent တွေသုံးလို့ရတယ်အဲ့တော့ပြင်ဆင်တဲ့အခါမှာ in house ပြင်မယ်ဆိုလို့ရှင်တော့မိဘသားမိစစ်စစ်အသုံးပြုပြီးတော့ဒီ reagent တွေပြင်ဆင်မယ်ဆိုလို့ရှင်တော့ dyes တွေခိုင်းတဲ့နေရာမှာတည်ထားပါ PPE တည်ထားဝယ်မယ်နောက်တစ်ခုကကြတော့ကျွန်တော်တို့ fume hood ပေါ့နော်တဲ့တဲ့ lower ကျွန်တော်တို့ရနိုင်မယ်ဆိုလို့ရှင်တော့ bio safety cabinet လို့အမျိုးမျိုးအသုံးပြုပြီးတော့ဒီလုတ်တဲ့အခါမှာပြင်ဆင်ရမှာဖြစ်ပါတယ်အဲ့တော့ fume hood ကတော့တူတူပဲပေါ့နော်သဘောတရားချင်းက bio safety cabinet လို့ပဲလေနဲ့ပတ်သက်ပြီးတော့ကျွန်တော် air flow ဒီ air system ကိုဒါ filter လုပ်ဖို့အတွက်ကိုရနောက်တကယ်လုတ်တဲ့ laboratory technician ကိုမထိခိုက်စေဖို့ရတဲ့ကာဝယ်ပြီးတဲ့ပစ္စည်းတစ်ခုပါ။အဲ့တော့ကျွန်တော်တို့ဒါတွေအသုံးပြုရမှာဖြစ်တယ်။နောက်တစ်ခါကျတော့ဒီ fluorescent stain တွေကိုနိုင်တာပါဖြစ်လဲဆိုရင် poisonous ဖြစ်တယ်နော်။ဒီမျိုးချလိုက်မယ်မျိုးလုံးထိပြီးမယ်အရေးပြာsorry ဒီမျိုးလုံးထိပြီးမယ်ဆိုလို့ရှိရင်မဖြစ်စေဒါမို့လို့ရှိရင်မတော်တဆအတိခနာကိုရဲ့အစာလမ်းကြောင်းတွေရပ်သွားမယ်ဆိုရင်မဖြစ်စေဒါ poisonous ဖြစ်တယ်အစိတ်သိတယ်ပေါ့နော်။နောက်တစ်ခါကျတော့ဒီမီးလောင်တက်တယ်ပေါ့နော်ပောက်ကွဲစီတက်တယ်လောင်ကျွမ်းစီတက်တယ် combustible ပဲဖြစ်တယ်လို့လည်းပြောတယ်ပေါ့အဲ့တော့ဒီ fluorescent stain တွေခိုင်းနေတယ်အဲ့ဒါအမှန်တန်သိထားပြီးရမှာဖြစ်ပါတယ်နောက်တစ်ခါကျတော့ဒီအလင်းနဲ့မထိတွေ့ရအောင်ပေါ့နော်ဒါတိစားတို့လောင်နေရမယ် fluorescent stain တွေဟာကျွန်တော်တို့အလင်းနဲ့တွေ့လိုက်တာနဲ့အများသူရဲ့ fluorescence ဖြစ်စီရဲ့ဒီအလင်းပြန်စီတဲ့အာနိသင်ပေါ့နော်အယောင်ပြန်စီအာနိပြေပြေချင်းရောကြသွားမယ်ဒါကြောင့်ကျွန်တော် stain နဲ့ဆိုးလိုက်ပြီးတော့ microscope မှာကြည့်မယ်ဆိုလို့ရှိရင်မြင်နေတဲ့လောက်မမြင်ရဘူးပေါ့နော်အဲဒါမျိုးဖြစ်နိုင်ပါဒါကြောင့်ကျွန်တော်တို့ staining reagent တွေတာတုံးပြရကမှာဒီချက်လေးတွေကျွန်တော်တို့ line တော့တက်ပါတယ်အဲ့တော့ step နေနဲ့ကြည့်မယ်ဆိုလို့ရှိရင် number 1က site တွေကို staining rack ပေါ်တင်မယ် slide ချင်းချင်း staining rack ပေါ်မှာအတင်းနေပိုးကပ်ပြီးတော့ထိမထားရအောင်ပေါ့နော်ခက်ခွာခွာလေးထားရမယ်အဓိကကတော့ကျွန်တော်တို့အပူပေးကြမလို့ပေါ့နော် fluorescent stain တင်ပြီးသွားတဲ့အချိန်မှာ heat ပေးပြီးတော့ဟိုဒီဆန်းအလုံးကလုံးဆရာမလို့ဘယ်လောက်ကြာထားရမလဲဆိုတော့ကိုယ့်ရဲ့ဒီ staining ကိုအသုံးပြုတဲ့ staining ရဲ့ဒီ timing ကိုကြည့်ရမှာပေါ့နော် metal packing insert မှာပါထားတယ် specification ကိုဒီစားကြည့်ပြီးတော့မှ timing ကိုချိန်ညှိရမှာဖြစ်ပါတယ်5မိနစ်ဆို5မိနစ်10မိနစ်ဆို10မိနစ်အဲ့လိုထားပေးရမှာဖြစ်ပါတယ်ပြီးသွားတဲ့ slide ကိုကျွန်တော်ရေးဆေး
ေးချပြီးမယ် slide ရဲ့အဆုံးဘက်ဆိုတော့ကျွန်မတို့ slide ဘောကနေ wall ဆိုပြီးတော့ခြေတွေကိုအဲဇာတ်ရံတော့လည်းအများကြီးဟွာဖြစ်စရာမလိုဘူးပေါ့နော်ကျွန်တော်ဖြည်းဖြည်းချင်းပဲကျွန်မတို့အသာလေးပဲလုပ်ပေးရပါပြီးကျွန်မတို့ practical ပြပါမယ်နောက်တစ်ခါကျတော့ကျွန်မတို့ဒီ color ဆိုတဲ့ကိစ္စပါသူကအဆုံးချွတ်တယ်ပေါ့နော်ဒီ reservoir ကျွန်မတို့ဒီဟွာပေါ့ acid နဲ့ကျွန်မတို့ပြန်ပြီးတော့အရာချွတ်လိုက်တာပေါ့ဆိုတော့အဲ့ဒီဟာလည်းပဲဘလောက်ကြောင်လဲဆိုလို့ရှင်လည်းပဲ backing asset ကတိုင်မျိုးချင်းပြီးတော့ညီပြီးတော့ပေါ့နော်ဒါ second5 minute အနေငယ်လောက်ဆက်ပါလို့ဒါဒီကလာဆိုပြရမှာဖြစ်ပါတယ်ပြီးတော့ slide ကိုရေးခွင့်များနဲ့စီးချမယ်နောက်တစ်ခုကကျတော့ counter sign တင်မယ်ပေါ့သူကလည်းဘယ်လောက်ကြာမလဲဆိုလို့ရှိရင်တော့ဒီခုနကပြောတဲ့အဲဒီ potassium permanganate ကိုအဲဒီ protocol ပေါ့နော်အဲတိုင်းဆက်ပါလို့အဲတိုင်းမျိုးချိန်ညရမှာဖြစ်ပါတယ်နောက်လုံးမှာကျွန်တော်ရေးစီးချလိုက်မယ်နောက်နောက်ဆုံးအဲ less stitch တင်ရကျတော့ကျွန်တော်တို့ air drying ထားမှာဖြစ်ပါတယ်အဲကျွန်တော်ဒီက block မလုပ်အောင်ပေါ့နော်ဆက်ကူတော့ away ပေါ့ဆက်တယ်ဒါအဲ့ဒါနဲ့ကျွန်တော်တို့တုတ်တာကိုပုတ်လိုက်လို့လောက်ကောင်းတဲ့ဖိလိုက်တာပေါ့နော်ရေတိုက်ပြီးတော့ခါကျတော့အချောင်းလို့လိုက်တယ်ဆိုတဲ့ဟာမျိုးမလို့ရပါဘူးသူကတော့ကျွန်တော် air drying ထားပြီးတော့ခြောက်သွားတော့မှသာလေကျွန်တော်တို့ fluorescent microscope မှာစစ်ဆေးပြရမှာဖြစ်ပါတယ်နောက် step အနေနဲ့ကျရင်ပထမဆုံးက fix လုပ်ထားပြီးသားဒီ smear တွေပေါ့နော်အဲဆွဲထားပြီးသားပေးလုပ်ထားပြတဲ့ smear တွေစပြီးတော့ stain စတင်มาဖြစ်ပါတယ်အဲ့တော့ primary ဒီ fluorochrome နေနေက oramine ကိုကျွန်တော်ဒီမှာစပြီးတော့တင်တာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ဒီမှာကသူက stain လုပ်တဲ့အဲဒီ rag လေးပေါ့နော်ရှိတယ်အဲ့ရလေးကသူ slide တစ်ချက်စီတစ်ချက်စီပေါ့ဒီမှာတစ်ချက်တစ်ချက်ကိုသူကထည့်ထားတဲ့အကန့်လေးရှိလူမျိုးလေးနဲ့တခါရဲ့ပဲသူက slide ချက်နဲ့တစ်ချက်မထည့်အောင်လို့ပဲနောက်စီစီရဲ့အချင်းစားတဲ့ပဲဒီလိုအချင်းမျိုးမှလည်းပဲရွေ့သွားတာမလို့လည်းစလွတ်ပြီးတော့ပွဲရမျိုးဖြစ်ရနေအောင်သူအဲ့လိုထိန်းထားပြီးရပေါ့နော်ဒီလို stand အဲဒီလို rag လေးရနိုင်လို့ရှိရင်တော့ပိုကောင်းတယ်ပေါ့နော်အဲ့တော့ဒါကြတော့ကျွန်တော်တို့အစင်းနဲ့ဒီချွတ်တဲ့အစင်းကိုပြထားဖြစ်ပါတယ်အဲပြီးသွားတဲ့အချိန်မှာကျွန်မတို့ acid နဲ့ဒီ decolorize လုပ်ပြီးရမယ်ပေါ့နော်ပြီးသွားလို့ရှင်လည်းတစ်ခါထပ်ပြီးတော့ရေဆက်စီးချပါနောက်ဆုံးမှာကျွန်မတို့ counter stain နေရတော့ဒီအနီရောင်ပေါ့နော်အားလုံးမြင်နေရတဲ့အနီရောင်ဒီ potassium permanganate stain ကိုအသုံးပြုပြီးတော့ counter stain ဆိုပြီးတင်ပြရမှာဖြစ်ပါတယ်အဲ့တော့ပြီးသွားပြီဆိုလို့ရှင်ဒီမှာပြထားတဲ့အတိုင်းပဲ blot မလုပ်အောင်ဒီလိုအစိုးတန်းကိုပဲကျွန်မတို့ဒီတိုင်းကလေးနဲ့အချောက်ခံမှာဖြစ်တယ်ပေါ့နော် air dry ထားပြီးရမှာပါအဲ့တော့အသုံးပြုပြီးတော့စစ်ဆေးရတဲ့ microscope ကတော့ဒီမှာမြင်နေရတဲ့အတိုင်းပဲ fluorescent microscope ဆိုတဲ့အဖြစ်ပါတယ်အဲ့တော့ဒီ fluorescent microscope နဲ့ chroma microscope နဲ့ပါကွာလေးရှင်းပြမှာဆရာမတို့ဆွေးနွေးခဲ့ကြပြီဖြစ်တယ်ဟိုကြည့်လိုက်လို့ရှင်တော့ရုပ်တွေကြည့်လို့ရှင်တူတူပဲ microscope ဖြစ်နေတူတူပဲလို့ဆရာမတို့ထင်ကြရရှိပါတယ်သူ့ရဲ့ဒီ principle ကိုဆရာမတို့လည်းပြန်ပြောပြမယ်ပေါ့နော်သူကဒီကနေပြီးတော့ဆရာမတို့ light source ပါပေါ့နော်ဒီ microscope ရဲ့ light source ရှိမယ်ပြီးတော့တစ်ဖက်မှာဆရာမတို့ကြည့်ပြီးရဲ့ဒီ specimen ရှိရပေါ့နော်ဒီမှာတော့ဆရာမတို့မျက်လုံးပေါ့နော်ဒီကြည့်မဲ့ဆရာမတို့ဒီ detector ရဲ့မျက်လုံးရှိမယ်အဲ့တော့အဲ့ဒါကိုဆရာမတို့ကဒီ light source ကလာတဲ့အလင်းရောင်ကိုဒီပုံမှာ specimen ပုံမှာဆရာမတို့လာပြီးတော့တက်ရောက်စီရပေါ့နော်အဲ့တက်ရောက်ပြီးတော့ခါကြတော့မှသူကအလင်းပြန်လာမယ် specimen ပုံမှာဆရာမတို့တကယ်နဲ့ရှာဖွေနေတဲ့ပစ္စည်းရှိရဆိုလို့ရှိရင်အဲ့ပစ္စည်းကို stain ဆိုးထားရဆိုလို့ရှိရင်အဲ့ကောင်နေပြီးဆရာမတို့အလင်းပြန်လာတဲ့ခါမှာဒီမှာမြားလေးကြည့်လိုက်ပေါ့နော်ဒီအစိမ်းရောင် color လေးရနေပြီးတော့သူ့ရဲ့ဒီဟိုပေါ့ dichromic mirror ကိုဖြစ်ပြီးတော့ခါကြတော့ ocular ကနေပြီးတော့တစ်စင်းဆရာမတို့ဒီ detector ရှိမှမြင်ရမှာဖြစ်ပါတယ်ဆိုတော့ဒါပါလေဆိုရင်ဒီ fluorescent microscope ရဲ့ principle ပဲဖြစ်ပါတယ်အဲ့တော့ဒီမှာလေးပဲကျွန်တော်တို့ထပ်ပြီးတော့ရှင်းပြထားသေးတယ်။အဲ့တော့ဒီမှာ light source ရှိမယ်ပေါ့နော်။နောက်တစ်ခုကကျတော့ဒီဘက်မှာ specimen ရှိမယ်ဆိုလို့ရှင် light source ကနေလာတဲ့အလင်းရောင်ဒီဒီဘောကိုရောက်လာမယ်ပေါ့နော် specimen ဘောကိုရောက်လာမယ် specimen ဘောကနေမှတခါအလင်းပြန်မယ်ပြီးသွားတဲ့အချိန်မှာကျွန်တော်တို့ဒီ mirror နဲ့ပြန်ပြီးတော့ဒီမျက်လုံးပေါ့နော်တကယ်ကြီး eyepiece ကနေပြီးတော့ detector မျက်လုံးထဲမှာတစ်စင် fluorescent light ကို incident light ကိုကျွန်တော်တို့မြင်ရမှာဖြစ်ပါတယ်။အဲ့တော့ကျွန်တော် staining procedure ကပြုလုပ်ပုံလေးတစ်ချက်လေးကြည့်ကြရအောင်ပါ။အဲ့တော့ရှေ့မှာကျမတို့ sand and stain SD microscope နဲ့ကျမတို့ chroma microscope နဲ့လုပ်တဲ့ stain ပြုလုပ်တဲ့အစင်တွေတိုင်းအဲဒီ principle အဖြစ်တူပါတယ် same principle ပါပဲအဲ့တော့အဓိကတော့မယ် primary stain ကတော့ဒီမှာမြင်ရတဲ့မယ် oramine phenol ကိုသူကသုံးထားတယ်ပေါ့နော်ဒီ case မှာတော့အဲ့တော့9 minute ထားမယ်ပေါ့သူကတော့သူရဲ့ specification 9 minute အတွက်ဆောင်ပြီးတော့ရေးဆေးမယ် SL alcohol နဲ့ကျမတို့ decolorize လုပ်မယ်10 minute ထားမယ်ရေးဆေးမယ် potassium permanganate counter stain တင်မယ်45 second ထားမယ်ပြီးရေးဆေးမယ်လောက6ခန်းလည်းပေါ့နော်ပြီးတော့အဲ့တော့ကျမတို့ low power နဲ့ချိန်မယ် high power နဲ့ချိန်မယ် oil တင်စရာမလိုပါဘူးเนาะအဲ့တော့ oramine oil ရဲ့ဒီ stain ကဆိုလို့ရှိရင်
yang ngaro, sama rusi ma pioge tu lobe, awaya mo no, orami 0.3% orami awaya lumia ma pide, biro ase alpo wane, potensi ma mekri 0.1%, ma dhali ar sama ru leng mo, sama ane kenyan, leng mo elu sagli mo no, elu kala li umia ma pide, ro sama ru sabiro so me solution no, smia, ten habida, fixed out habida, islagu sama ru julan mi bo no, biro anu sama ru di ma, stain is a video, so much about it. But our primary stain or a main hope to buy. Chinese in our data maga, PVs in gently, bono, gently, some flood look like So, floods were FLOD, floods were DVRO, Luan like a Luan show me your twice you, or what you like that, see Charlie did the boy. Flood look there, flood look this way as a maruchi, a little bit slight to piano, mama, go Luan mirror, pay like that, bono, so high stay new pay like that. Pita is a maru acid alcohol. Nee, digar is the one up to buy. Dojara dali, samaru nyai, a konoi, what pizza below, a lurid pian lagli, where I live with Tame, Yaruji samaru, she net a dali, gently see child. So now some are going to come and stay up here, but I say if I'm going to go to the video, then I'll sit by it. You know, some are going to gently wash the way up, I'll sit by it. Stains will be like a much like one of the smears with high haka, posanga, tomorrow's a savio fixed load high smear damage out wabbly to a quasi music machine on two tracks. I am machine in a year long account. I'm machine yam one of Hamadalis or Cecilia, comma, manganese as a yam up to buy. Rosamar Loa, a right high will be top value solution. No, somebody in Luba one is such a maybe I am tomorrow high power TV or Hazaro, a quite she dread like the two year queer person. Interpret Lubia Wapsi by Ramia Marokna Samabioga time in dark background, a mile now came out, a lane who a saying out of doubt, a lane in its most personal line in Ivy the female solution didn't need only Nazako she could say, Nase, ne Tabono, Samarit Mamia, Majidi, or Amiaibono, or the Hagu Samaru Sabio, TC to a boy address solution or double ratio grading mono, now Samaru, don't be like grading Tabo, don't be like she to a video interpret Lubia Majibai. So I'm the Albono, high power female navy, CBM, Chipari, or the Mamini I dive is my roof, high power feel, Balaujiam the solution, I feel lazy, CBM, Chipari, one length to a 40 feet net to arm, Chipari, or a 400 high power feel, so to have your knees, or I want to, or I remove one length, my Samaru, AFB, a conclusion, or see you want to, a mama Samaru, the car, she is one length, mama, 1 to 19 to resolution, scandy, you know, knows that I'm a scandy to resolution account, she travel, no, as at the At you and the for the must be scandy, 5 for the Now, that is about 1 length, 20 to 199 AFB solution, 1 plus, and what's our average 1 female with papi, what the matter AMI is on papi, 5 to 50 CV solution, AFB to be solution, 2 plus, more than 50 AFB to be solution, or tomorrow, the 3 plus, or we have our creating BM. As our fluorescent microscope, don't be resistant to any amount of the fluorochrome, go, G9 resolution, light source, one, below, yeah.
တက်တန်းကိုလည်းပဲကျမတို့တခြားစစ်ဆေးဖို့အတွက်လိုအပ်တယ်။ပြင်းပြပြီးကျမတို့နိုင်ပေါင်း150လို့ဒီမှာရေးထားတယ်။တခါတချို့ကရော200တချို့ဆိုင်ပါ300ပေါ့နော်။နိုင်ပေါင်းအဲ့လောက်ကြီးအသုံးပြုပြီးသွားပြီဆိုလို့ရှိတော့ဒီဖြည်းဖြည်းချင်းသူ့ရဲ့ light source ကဒီမှာ jewelry ဖြစ်စီတောင်းလို့ရှိရင် halogen bulb ဖြစ်စီပေါ့နော်။ဒီမီးလုံးက weak ဖြစ်လာတယ်။ဒါဆိုကျမတို့ fluorescent ကိုတည်ဆင်းကျမတို့တခြားမမြင်ရတော့ပေါ့နော်။တခြားကျမတို့စစ်ဆေးဖို့ရင်အတွက်အားနည်းသွားပြီ။ဒါဆိုလို့ရှိရင်လည်းပဲသူ့ရဲ့ဒီတက်တန်းကိုပြန်ပြီးတော့ကျမတို့ကဒီမီးလုံး mist source ပေါ့နော်။ light source တဲ့အမြဲ check လုပ်နေလို့လိုရဲဆိုတော့ဒီမှာတခါရေးပြောချင်တယ်နောက်တစ်ခါကျတော့ကျွန်မ excitation နဲ့ emission barrier ပေါ့နော်ကျွန်မတို့ဒီ microscope ထဲမှာဒီမြင်လို့ရအောင်ကြည့်လို့ရအောင်ဆိုတော့ fluorescence stains မျိုးတို့ကြည့်ရဲ barrier ဒါတွေလည်းကျွန်မတို့သူ့ရဲ့ဒီဟာ light ပေါ့နော်အသုံးပြုရပစ္စည်း light ကိုတခြားလေး check လုပ်ပြီးဖို့အတွက်ကိုတခါရေးပဲဒီမှာမှာကြားထားတာကိုတွေ့ရမှာဖြစ်ပါတယ်နောက်ဒါလေးကတော့ကျွန်မတို့ LED based microscopy fluorescent microscopy လေးကိုပြထားတာဖြစ်တယ်အဲ့တော့သူကဈေးသက်တာ fluorescent microscope ဒီနဲ့အဲဆရာတို့အထဲမှာတော့ဗောနော်ဒီ LED အဲဒီ light emitting diode ကိုအသုံးပြုထားပြီးတော့ base လုပ်ပြီးတော့ fluorescent microscope ပုံစံဖြစ်အောင်သူကပြင်ဆင်ထားတဲ့အတွက်ကြောင့် low income setting ကြီးဒီအဲဟိုအပေါ်နဲ့ရှင်းပြနေပါတဲ့နေရာလေးပေါ့နော်ဒီမှာဆိုလို့ရှင် LED အေးကအစင်ပြေပေါ့အဲ့တော့ LED module လေးကိုထည့်လာလိုက်တာပဲအဲ့တော့အဲ့ဒါလေးကြောင့်မလို့ကျွန်မတို့ fluorescent stain microscope smear တွေပေါ့ခုနကကျွန်မတို့ stain ဆိုးထားပြီးသား smear တွေကိုဒီ light microscope ကိုပဲသူက LED module နဲ့ပြန်ပြီးတော့အဲပြောင်းထားလိုက်တာပေါ့နော်ဒီ fluorescent ပုံစံမျိုးနဲ့ကြည့်လို့ရအောင်fluorescent microscope ကလည်းမတန်နိုင်ဘူးအဲ fluorescent stain နဲ့လည်းကြည့်ချင်တယ်ဆိုရင်တော့ထိုင်ပြီးကျွန်တော်လုပ်လို့ရတယ်ပေါ့နော် LED module သူကထည့်ထားလိုက်တာပါပဲဆိုတော့ဒါလေးကပါလဲဆိုလို့ရှိရင်ဒါအားလုံးအဲနောက်ပိုင်းတကယ်လို့များကိုယ်လက်ထဲမှာထိုင်ပြီးရကြခဲ့မယ်ဆိုလို့ရှိရင်တော့ဒါလေးကိုမြင်ဖို့အောင်လို့ရနောက်ဒါနဲ့ပတ်သက်တဲ့ကျွန်တော် specification နောက်တခြားတော့လိုအပ်တဲ့ဟိုပါပေါ့နော်ဒီ principle လေးတွေကိုလည်းပဲဒါလေးလာထားလို့ရအောင်ကျွန်မဒါလေးကိုထည့်ထားပေးရဖြစ်ပါတယ်ဆိုတော့ဟိုပေါ့နော် fluorescent microscope ကြီးမရှိတဲ့အတွက်ကြောင့်မို့လို့ကိုယ်ဒေတာမှာအဲဒါ fluorescent stain မကြည့်ဝဲမရအောင်ဆိုတဲ့ဟာမျိုးဖြေရလေးအောင်ကျွန်တော်တို့မျိုးပုံစံမျိုးနဲ့လည်းပဲအဲဖန်တီးပေးလို့ရပါတယ်အဲ့တော့ကျွန်တော်စစ်ဆေးမယ်ဆိုရင်နီလန်းအားဖြင့်အကြာ systematic ဖြစ်ဖို့လိုတယ်ပေါ့နော် smear တွေအဲ့တော့ဘယ်လိုကြည့်မှာလဲဘယ်နဲ့ညာနဲ့ဒီမှာကျွန်တော် 1 feet ပေါ့နော် 1 line ကြည့်မယ်ဆိုလို့ရှိရင်ဒီမှာတစ်ခွက်ပေါ့နော်ဒီခုနကကျွန်တော်မြင်ရတဲ့အဲ slider slide လို့ထားလိုက်ပါတော့နော်ဒီဟိုပါ glass slide မှာကျွန်တော် smear ဆွဲထားတယ်သူရဲ့ layer တွေကကျွန်တော်ဘယ်ဥပုံလဲရှည်ရှည်လေးကိုဘယ်လိုသွားမလဲဆိုလို့ရှိရင်ဒီလိုသွားတာပေါ့နော်အာဒီလိုမျိုးသွားရတာဆက်လင်းပေါ့ကျွန်တော်တို့ဒီဟိုပါဘိုဘက်ညာတစ်ခါဆွဲမယ်အောက်ကိုတစ်ချက်ပြင်လာမယ်ဘေးဘက်တစ်ခါဆွဲမယ်အောက်ကိုတစ်ချက်ပြင်လာမယ်ညာဘက်တစ်ခါသွားမယ်အဲ့ပုံစံနဲ့ကျွန်တော်တို့သွားတာပေါ့နော်အဲကျွန်တော် pay blood blood examination တော့ကလည်းပဲပြောခဲ့ပေါ့နော်အဲ့လိုမျိုး smear ကတော့အဲဒီဟိုပါသွားတဲ့ပုံစံကတော့ကျွန်တော် zigzag ဒါမှမဟုတ်လို့ရှင်နေပဲဒီဟိုပါအနေစီမြင်းစီပုံစံမျိုးနဲ့ break pattern နဲ့လဲပဲတော့လို့ရပါတယ်အဲ့တော့ဘယ်လိုပဲဖြစ်ကျွန်တော်တို့ဒီ smear တစ်ပြင်လုံးကိုခြုံငုံမိအောင်လို့စစ်ဆေးနိုင်ဖို့ရဲ့အတွက်လိုအပ်တယ်ဒီကဘာလဲဆိုရင် be consistent ပေါ့နော်ကျွန်တော်ဒီဟိုအောင်ကြံနေအဲ့တော့ consistent ဆိုတာဘာအဲဘယ်လိုမျိုး method ပဲဆိုတော့ main site တဲ့ method သုံးရတယ်ဒါပေမဲ့အဲ့ဒါကိုတစ်ချက်လာတော့ခါကျတော့စစ်စစ်နောက်တစ်ချက်လာတော့ခါကျတော့ break pattern အဲ့လိုပုံစံတော့မသွားနဲ့အမင်းလုတ်တဲ့ပုံစံက main ရဲ့ level ထိမှာ main စစ်တဲ့စစ်စီးရဲ့ပုံစံကတောက်လျှောက်တပြေးရဖြစ်နေမှာဒါဆိုလည်းဒီဟာမျိုးပဲတော့အပေါ်အောက်ပေါ်ဆိုတော့အပေါ်အောက်ဆိုလည်းအောက်ပုံစံကိုပဲတော့ဟိုဘက်တုံးလိုက်ဒီဘက်တုံးလိုက်အဲ့လိုပုံမျိုးမလုပ်ရအောင်ပေါ့နော်ဆိုတော့ဒါပါလဲဆိုရင် smear examination မှာစနစ်ကျခြင်းအတွက်ကိုဒါသတ်မှတ်ထားမယ့်နေသားတစ်ခုဖြစ်ပါတယ်အဲ့တော့ကျမတို့ C ရှိမယ်ပေါ့နော်ခုနကကျမတို့ 1P ကိုဘလောက်ဆိုပြီးခုနကပြောခဲ့ကြတာပေါ့နော်အဲဘလောက် P မှာဘယ်နှကောင်ပြည့်လို့ရှင်တော့ကျမတို့ 1+ ပြီးမယ် 2+ ပြီးမယ်စသည်ပဲပြောခဲ့ရပေါ့အဲ့တော့ဒီမှာပြောဖို့လိုလာတာကျတော့ကျမ magnification ကိစ္စပေါ့နော်အဲ့တော့ဒီမှာ magnification ဆိုတာကျတော့ဒီမှာသူပြန်ပြီးတော့ရှင်းပြထားတယ် final magnification မှာ A ရပါလဲဆိုလို့ရှင်ဒီမှာရေးထားတဲ့ A ရပါလဲဆိုလို့ရှင်ဒါက final magnification ကိုပြောတာပါတဲ့အဲ့တော့သူကဘာလဲဆိုလို့ရှင် eyepiece ပေါ့နော်ကျမမျက်လုံးကနေပြီးတော့မြင်ရတဲ့ magnification ကိုတော့ပြောပြထားတာဒီမှာဆိုရင်အောက်ပိုင်းဘာလဲဆိုရင်200ပါတယ်250ပါတယ်400ပါတယ်450ပါတယ်ပေါ့နော် fluorescent microscope ရဲ့ magnification အဲ့ဒါဖြစ်တဲ့ကြောင့်အဲ့တော့ magnification ကိုကျွန်တော်ဒါပြန်ပြီးတော့ပြောနေတာအဲ့မှာပါကျွန်တော်တို့ phi ဘယ်လောက်ထိကြီးရမှာလဲဆိုတာကိုလည်းပဲတွေးဖက်ပြီးတော့ပြောထားတယ်မှာ b ပေါ့နော်ပြရပါပြောချင်တာလို့ဆိုရင် number of phi ဘယ်လောက်လဲဆိုတော့ minimum number phi အရေးအတွက်အနည်းဆုံးဘယ်လောက်ရှိဖို့လိုအပ်လဲပေါ့နော်အဓိကကျမတို့က phi အနည်းဆုံးမှာအကောင်အများကြီးတွေ့ရဆိုရင် phi အနည်းဆုံးနဲ့ပဲကျွန်တော်ဖြတ်ချလိုက်လေးပဲရတယ်ဒါကြောင့်ကျမတို့အနည်းနိုင်တဲ့များကို phi ကြီးရတဲ့ပုံစံအရေးအတွက်က200လို့ဒါစစ်စစ်အဲဒါပြန်ပြီး criteria ပြန်ချတာပေါ့နော်သတ်မှတ်ချက်တွေပြန်ချဒါကြောင့်ကျမတို့ minimum number အနည်းဆုံးအရေးအတွက်အမယ်အဲကျမတို့ number အရေးအတွက်ကိုဒီမှာပြထားတယ်အဲ့တော့ဒီမှာဆိုလို့ရှိရင် acid phase negative ပေါ့နော်ကျမတို့ negative ဖြစ်ဖို့အတွက်ဆိုရင်တတ်နိုင်တဲ့ဟိုဟိုခက်များများရှာပြီးဖို့လိုအပ်တယ်ပေါ့နော်သူရဲ့ဘလောက်ဒီများပြီးရှာပြီးရမှာဆိုလို့ရှိရင်သူရဲ့တက်မှတ်ချက်ဒီ40
ဒီကပြောပြထားတာဖြစ်ပါတယ်။ SFS ဖြစ်တယ်ပေါ့နော်နောက်တစ်ခါကျဖန်ဂက်စပိုးတွေမှိုးတွေရာလေးပဲကျွန်တော်တို့SFS ဖြစ်နိုင်ပါတယ်ဒါကြောင့်မို့ကျွန်တော်တို့အဲ့ဒီ diversity ကိုလည်းပဲအဟိုတက်နိုင်သမျှတော့ကျွန်တော်တို့ဒီဟာကတကွက်လောက်ပဲတွေ့တယ်အဲကျွန်တော်တို့ဒီအပြည့်ပေါ့နော်ရှိဖို့တတ်မှတ်ထားတဲ့ဖီးအရေအတွက်အတိုင်းမှာအတွေ့ရမဟုတ်ဘူးတကွက်လောက်ပဲဆိုလို့ရှိရင်တော့ဒါကျွန်တော်တို့
negative control negative control environment contaminant fluorescent microscope Nocardia today, the variable, tuberculosis mode is a maroon and tuberculosis and mycopatria, Nocardia, Chitimono, Rotalia, Samaru, Shimir, Shishim, Shipian, Kamiaro, the Samaru, Samaru Shapu, EFB, Pasaline, Mahobau. So Dalia Shimir of Yarabo. Rotimaga, Oramir would mean staying away, two stains are small tea, Pole, they draw Macaubono, Macaubono is a woody.